ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေအခုတယောက်ကတော့ဒေါက်ဆန်နာပါဟုတ်ပြီအသက်ကတော့45နှစ်ပါဟုတ်ပြီဟုတ်နေတာကတော့မူတုံမှာအခုကတော့ထိုင်းမှာအလုပ်လုပ်နေပါတယ်ထိုင်းမှာနေတာမူတုံမူတုံအခုကတော့ထိုင်းမှာတက်ကြီးရွယ်ကိုပြုစုရေးဌာနမှာအလုပ်လုပ်နေပါတယ်အဲကုသိုလ်ရတာပဲဟုတ်စိတ်ထားတိုင်တော့မြတ်ပြီโอเคကိုစိတ်ထဲမှာလေကြံပေးခြင်းသိလားမိဘရင်းသက်ဖွဲပြုစုပါလို့နော်စင်ကာပူမှာသွားပြီးတော့အဲ့လိုပြုစုရဲ့ကလေးကြောင့်ဆရာဘာလို့ရှိမှာအဘိဓမ္မာတို့ဝိသုတိမေတ္တဆိုရဲ့တင်တိုင်းတက်သွားတယ်ဟိုကျသူစိတ်ထဲမှာသူကဘယ်လိုပြုစုရဲ့ဆိုရင်သူအမေရင်းအဖေရင်းကိုပြုစုနေရတယ်လို့ပဲစိတ်ထဲမှာမွေးတယ်တဲ့ဒါပေမဲ့အတူတူပြုစုတဲ့အဖိုးနဲ့အဖွားတို့မှာသူတို့မှာရှေ့သားသမီးတွေဆရာဝန်တွေအတူမနေဘူးနော်ဘေးကနေတော့ကူညီတယ်ပတ်မှုတယ်ပေါ့ဒါပေမဲ့အနီးကပြုစုတာသူပြုစုတာသူပြုစုတဲ့အခါကျတော့အမေချင်းအဖေချင်းကိုပြုစုပြီးတကယ်သူပဲသူပြုစုတယ်တဲ့ပြုစုတဲ့အခါကျတော့အဲ့ဒါသူ့ကိုရန်ကုန်ပြန်လာတဲ့အခါကျတော့လေအဲ့ဒီမှာတိုက်ခန်းတကန်းဝယ်ဖို့ဆိုတော့ဝေထောက်ပတ်တယ်အဲ့ဒါ9လမ်းလားရန်ကုန်ရဲ့9လမ်းမလား6လမ်းမလားသူဝယ်လိုက်နိုင်တယ်တဲ့အဲ့ဒါသူလာပြောတော့ဆရာရဲ့ပြုစုတဲ့အခါမှာဘသူကူပဲပြုစုပြုစုအခါကျွေးကိုအဓိကမထားဘဲနဲ့စေတနာကိုဗราဏာထားပြီးတော့သူပြောတဲ့စကားလုံးတွေကဘလောက်ကြီးညိုလို့လေးစားပါစေအမေရင်းအဖေရင်းကိုပြုစုသူလိုပဲသူပြုစုပါတယ်တဲ့ဟိုကလည်းပဲအဖိုးကြီးဖွားရဲ့ပြန်ပြောတယ်တဲ့ပြုစုကလည်းငါသမီးအရင်းနဲ့နေရသလိုပဲစိတ်ချမ်းသာလိုက်တာလို့ပြောတယ်တဲ့သူကစားမယ်ဆိုရင်အစင်းသင်းလုပ်ပေးတယ်တခါတည်းကြလို့ရှိရင်ခွန့်မလို့လို့ရှိရင်သူကိုယ်တိုင်ခွန့်ကြွေးတယ်အဲ့တော့နှစ်ယောက်ကပြန်ပြောတယ်ညို့ငါတို့သမီးအရင်လိုပဲမွေးစားမယ်အဲ့လိုပြောတယ်တဲ့နော်ဒါအဲ့ပြောတဲ့စကားထက်အဲ့လိုတိုက်ခန်းဝယ်ဆိုတော့ဝယ်ခိုင်းလိုက်တာလည်းကြီးညိုစရာကောင်းတယ်ဒါကိုပြောချင်တာဘာကိုပြောချင်တာဆိုရင်လူသားဆိုတာနော်လူသားဆိုတာတူနဲ့တူတောင်းနေကြောင်ညီအမအရင်လို့မောင်နှမအရင်လို့ညီအကိုအရင်လို့တာမိအရင်လို့တာဖအရင်လို့အဲ့လိုစိတ်ထဲမှာမွေးပြီးတော့တောင်းတောင်းဆက်ဆံကြမှာဆိုလောကရက်တိတ်ငင်းညံ့တာတမီးအခုကတော့ညီကိုအရင်ချင်းလည်းမတည့်တာအများကြီးမောင်နှမချင်းမတည့်တာလည်းအများကြီးတကြက်ကြက်လင်မယားလည်းအများကြီးပဲအဲ့ဒါဘာဖြစ်လို့လဲသိလားเจซูฮะเจซูเลยเปียกเสียงอยู่พอเปียกท่าเจ้าก็เจ้าเสียดเดเจซูเตียริเปียกตัวจ๋าแต่จองเจซูเยมิตรเยนะคู่ก็มิตรแลค้านตัวล่ะบ่เนาะเจซูมิตรอีเนพยาลุหยาชันตาจองเนี่ยลูกริอ้าลงอ่ะหวายิตัวลูกเว้ยบ่ตะเมียโหต้อเดมาเยฉินได้แล้วသူတို့ရွာနေသူနော်ခွေးတွေလည်းရက်ွက်ထဲမှာရှိမယ်သူတို့ရွာနေသူရွာဆိုတာအစုဖွဲ့လိုက်ပေါ့အဲလူရဆန်းသာခြင်းနှစ်ခုဂျေဇူးရဲ့မေတ္တာရဲ့အမြဲနှလုံးသွင်းပါလို့အကောင်းဆုံးအကြံပေးခြင်းပါလေထဆန်နာကကရုံးငွေ9000ကျပ်ကရော့ထားတာပါဆရာကြီးသူရေးထားတဲ့စာလေးလည်းဖတ်ပြခြင်းပါလေဟုတ်ပြီ28ရက်နေ့3လပိုင်း2023နေ့ကဒေါ်ဆန္နာမေးတဲ့မိကွန်းရင်သားအစီကျိတ်ကိုမခွဲစိတ်ပဲတက်တာပြောက်ကင်းလို့ကြောင့်မေးတာကိုဖြေထားဘူးပါတယ်။သူမေးတာလား။သူမေးထားတာကိုဖြေထားဘူးပါတယ်။ဖြေထားဘူးတယ်။ရင်သားအစီကျိတ်ဖြစ်လို့တဲ့ဆရာထံဆေးနီလေးတောင်းခဲ့ပါတယ်။ဟုတ်ပြီဗျာ။ဟောအခုအများကြီးတက်တာလာပါတယ်တဲ့။ဩဆက်လို့ပြောပါ။အဲဒါကြောင့်ဆရာကြီးကိုကရော့တာပါရှင်ဆိုပြော။သာဓုပါဗျာ။ကရော့ဝင်9000ကျပ်ကရော့ထားတာပါ။ဟုတ်ပြီဗျာ။ဂျေဇူးတည်တတ်တဲ့ကြောင့်ဆရာကြီးကလည်းပဲသာဓုခေါ်ပါတယ်။ကဲနော်တမိကရောလိုက်တဲ့ကြက်ငွေ9000လည်းပဲငွေပမာဏထက်စေတနာရဲ့ပမာဏကိုတန်ဖိုးထားပြီးလက်ခံမှာဖြစ်ပါတယ်လို့နော်တမိဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာကြီးရှင်ဟုတ်ပြီအားလုံးပဲအစာဝအနာကင်းဘုရားရှင်ကြပါစေဗျာ